passport photo ဆိုတဲ့ application ကိုနှိပ်မယ်ပြီးရင် tape photo ပြီးရင် US green card ပြီးရင် new photo ပြီးလို့ရှိရင် US ကနေပြီးတော့ဒီ gallery တွေကိုသွားမယ်တကယ်တော့ဒီနေ့ဒီဥစ္စာလေးကသူကအလကားရတာမဟုတ်ပါဘူးအဲဒါကြောင့်မလို့ကျွန်တော်တို့ကပတ်စံနဲ့ပေးဝေရတယ်ဒါကြောင့်ဒီ software လေးကချက်ယုံမယ်ကျွန်တော်တို့က photo ကိုချက်ဖို့ရပါအခုတကယ်တမ်းသုံးရမှာကတော့ဒီ software ပါဒီ application လေးကဒီနေရာနေတဲ့ပြကျွန်တော်တို့ဝင်မယ်အစ်စ်ကိုယူမယ် gallery တွေကိုသွားမယ်ပြီးရင်ကိုကြိုက်တဲ့ပုံလေးကိုယူမယ်ယူပြီးရင်ဒီနေရာမှာကျွန်တော်တို့က step editing ကိုနှိပ်မယ်ပြီးရင်ကျွန်တော်တို့ update ကိုနှိပ်ဘူးဒီဘက်ကအော်နှိပ်ပြီး software လေးကိုကျွန်တော်တို့က5 millisecond ကြာညာကြည့်ပေးလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီကောင်လေးကို edit လုပ်လို့ရပါပြီဒီ software လေးကကျွန်တော်တို့အတွက်အဆင်ပြေပါတယ်ဒီနေရာမှာကောင်လေးကိုကိုကြိုက်သလိုချိန်မယ်ညှိမယ်ဓာတ်ပုံကိုကြိုက်သလိုညှိလို့ရပါတယ်တဘုံကြည့်မယ် next step ကိုနှိပ်မယ်ဒီနေရာမှာရလာပြီရလာပြီဆိုအပေါ်မှာရှိကျွန်တော်တို့ save ကိုနှိပ်မယ်ပြီးရင်ဒီမှာ save ကိုထပ်နှိပ်မယ်ဒီနေရာမှာကျွန်တော်တို့က quality ကို chain height ကိုလည်း megabyte တွေ kilobyte တွေကို chain လို့ညှိလို့ရပါတယ်ပြီးရင်ကျွန်တော်တို့ဒီ so ဒီတဘုံလေးကိုကျွန်တော်တို့က save ပြီးသားဖြစ်သွားပါပြီဒီမှာကျွန်တော်တို့ဒုတိယအကူသုံးတဲ့ဒီ software ကတော့ Photo ID Maker ပါ ID software လေးကအရင်အဆင်ပြေပါတယ်ပြီးရင်ကျွန်တော်တို့ကတပြင်း software တွေနဲ့ကျွန်တော်တို့ကဒီကောင်ကိုရလာတာကိုချက်လို့ရပါတယ်ကိုအဆင်ပြေသလားအဆင်ပြေဘူးလားဆိုတဲ့ဥစ္စာကိုလည်းတပြင်းဒီ software တွေနဲ့လည်းချက်လို့ရပါတယ်ဒီ software ကတော့ပတ်စံပေးဝယ်ရတာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့နားကလောက်ထားတဲ့ software လေးကိုချက်ရုံတော့ပဲကောင်းပါတယ်နောက်ဒီ Wii Lottery Photo ချက်ကနဲ့ထပ်ချက်ကြည့်မယ်ဒီနေရာမှာအဆင်ပြေတယ်ဆိုရင်ကျွန်တော်တို့ကအားလုံးကိုဒီမှာကျွန်တော်တို့တုံးလို့ရပါပြီ gallery တွေကနေကိုကြိုက်တဲ့ပုံလေးကိုရွေးမယ်ရွေးပြီးရင်အဲဒီမှာ step editing ကိုနှိပ်မယ်နှိပ်ပြီးရင် continue အဲပြီးရင် next ကိုနှိပ်မယ်ဒီနေရာမှာ तू ကကြော်ညာကိုကြည့်ပေးရမယ်ကိုကခဏလေးပါကြော်ညာကြည့်ပေးမယ်ချက်ချင်းကလေးကိုနှိပ်မယ်ဒီမှာပြန်ထွက်လာပြီးရင်ကျွန်တော်တို့ edit လုပ်လို့ရပါပြီဒီနေရာမှာကိုကခေါင်းလေးကိုဒီချာချာလေးအဲ့ဒီမှာ line chain နှိပ်ပြီးလုပ်လို့ရပါတယ်စိတ်တိုင်းကြချိန်ညှိလို့ရပါတယ်ဒီနေရာမှာကိုတေရကြာသွားပြီစိတ်တိုင်းကြပြီဆိုလို့ရှိရင်နရွက်ဒီခေါင်းနေအခြေအနေအကုန်လုံးတေချာကြည့်ပြီးပြီဆိုရင် next ကိုနှိပ်မယ်အဲ next ကနေပြီးတော့ထပ်နှိပ်မယ်ဒီနေရာမှာကျွန်တော်တို့ကဘောက save ဆိုတဲ့နေရာလေးကိုနှိပ်မယ်ဒီ save ကိုနှိပ်ခင်မှာကျွန်တော်တို့ကအဲချိန်ညှိလို့ရတယ်ပြရသွားပြီဒါဆိုရင်ကျွန်တော်တို့တပြင်းနေရာမှာသွားပြီးတော့ဓာတ်ပုံကိုပြန်စစ်လို့ရပါပြီDB photo check ကနဲ့စစ်မယ်အဲ့ဒီတပုံကိုယူမယ်စစ်ကြည့်လိုက်မယ်ဒီလိုမျိုးလေးအကုန်လုံးပေါ်နေပြီဆိုလို့ရှိရင်ဒါဆိုရင်ရသွားပါပြီအဲ့ဒီတပုံကိုအကယူပြီးတော့ကျွန်တော်နောက်ထပ်တစ်ခု DB ရဲ့တကယ်နေရာမှာသွားစစ်ကြည့်မယ် DB 2ပါဒါက DB 2နဲ့စစ်လိုက်လို့အောင်မြင်သွားပြီဆိုလို့ရှိရင်ကျွန်တော်တို့အကုန်လုံးရသွားပါပြီနောက်တစ်ခါကိုပါသားကိုကိုရိုက်မယ်ဆိုလို့ရှိရင်နောက်ထပ်နေရာတွေမှာလည်းကျွန်တော်ထပ်စစ်လို့ရပါတယ် DB photo checker လို့ရိုက်ပါအဲ့ဒီမှာတွေ့လာတဲ့ DB photo နေရာနေတဲ့ပြီးတော့မှအဓိက website ကိုသွားပြီးတော့ photo library တွေကနေခုနကပုံလေးကိုပြန်ရွေးမယ်ပြီးရင်ပြန်စစ်ကြည့်လိုက်မယ်ဒီနေရာမှာ dimension နဲ့သူ့ရဲ့မပြနေတဲ့ဒီပုံစံမျိုးတွေတော်တော်များများတွေ့ရပါတယ်ပြနေတယ်ဆိုရင်ကျွန်တော်တို့ကခုနက software တွေကိုပြန်သွားမယ်passport photo တွေကိုပြန်သွားမယ်ပြီးရင်အဲ့ဒီနေရာမှာ edit လုပ်ရမယ့်နေရာမှာနောက်ပြန်သွားမယ်ဒီနေရာမှာခေါင်းကြည့်သည်ဟိုလိုသလိုပြန်ချိန်လို့ရပါတယ်ပြန်ချိန်မယ်ပြီးရင် save မယ်ဒီနေရာမှာလည်းပဲ megabyte ကိုလိုသလိုညှိလို့ရပါတယ်ပြီးရင်ကျွန်တော်တို့ site ထဲကိုသွားမယ်ပြန်သွားမယ်ပြန်သွားပြီးတော့ပြန်စစ်ကြည့်မယ်ဒီနေရာမှာခေါင်းကအဲ့လိုကြီးနေတယ်ဆိုရင်ခုနကတိုင်းပဲရှေ့ကိုပြန်သွားမယ်နည်းနည်းလေးခေါင်းကိုပြန်ချိန်မယ်လိုသလိုချိန်ညှိလို့ရပါတယ်เนาะ
ပြီးရင်ဒီ website ကိုတခါပြန်ပြီးတော့ဝင်မယ်အဲ့ဒီပုံကိုပဲပြန်ထည့်မယ်ခုနခေါင်းကြီးနေတဲ့ဥစ္စာကိုဒီနေရာမှာပြန်ချက်ကြည့်မယ်ခုလိုမျိုးအကုန်လုံးစိမ့်သွားပြီးကုန်မှန်သွားပြီဆိုရင်ကျွန်တော်တို့ကနောက်ထပ်တပြင် website ကနေ main website ကနေလည်းပြောမှာသွားပြီးတခါပြန်စစ်ကြည့်မယ်ရသွားပါပြီเนาะအဲ့တော့ဒီ photo 2လေးနဲ့ကျွန်တော်တို့ကဒီ TV ကိုစိတ်တိုင်းကြပြန်ညှိပြန်ချိန်လို့ရပါတယ်ပတ်စံလည်းပေးစရာမလိုပါဘူးဒီဥစ္စာလေးကကျွန်တော်တို့ iOS တွေမှာလည်းပဲ free ရပါတယ်တကယ်လို့နောက်ထပ်ဒီ website ကလေးကနေတဲ့ပြီးတော့မှဒီပုံလေးနဲ့လည်းကျွန်တော်ဆိုလို့ရှိရင်အကုန်လုံးကိုပြန်စစ်ပါတယ် TV Green Cup Photo Checker for free ဆိုတဲ့ website ကနေပြီးတော့လည်းပြန်ချက်လို့ရပါတယ်ပြန်ချက်လိုက်ရင်သူရဲ့ဟာတွေအကုန်လုံးကိုပေါ်ပါတယ်အကောင်လုံးစိတ်နေပြီဆိုရင်ရပါပြီ။နောက်တချို့တွေပြောကြတယ်ဓာတ်ပုံကိုကိုဘာသာကိုရိုက်လို့ရလားဆိုတဲ့ဥစ္စာပေါ့နော်ကိုဘာသာကိုဓာတ်ပုံရိုက်လို့ရပါတယ်အဲ့ဒီလိုဓာတ်ပုံရိုက်တဲ့နေရာမှာဆက်ဖီတော့မရပါဘူးသူများကနေတဲ့ပြီမှာရိုက်ပေးတဲ့ပုံကိုသူများကနေပြီးရိုက်ပေးပါနောက်ခံအဖြူဖြစ်ဖြစ်နောက်ခံဘယ်နေရာမှာပဲဖြစ်ဖြစ်ရိုက်ပြီးရင်ဒီတူလေးကိုတုံးလို့ရပါတယ်ဒီနာ select photo နှိပ်မယ်ပြီးရင်အဲ့ဒီပုံမှာဒီမှာ processing ဆိုနည်းနည်းလေးတော့ကြာပါတယ်အဲ2မိနစ်3မိနစ်လောက်ကြာပါတယ်ဓာတ်ပုံရဲ့ resolution နဲ့ဓာတ်ပုံပေါ်မှာမူတည်ပြီးနည်းနည်းလေးကြာပါတယ်ဒီနေရာမှာနည်းနည်းလေးခဏစောင့်ပေးပါပြီးရင်ဒီမှာရပါပြီ okay နှိပ်မယ်ပြီးရင် green card tv lottery ဆိုတဲ့ဟာကိုရွေးမယ်ပြီးရင် album ကိုရွေးမယ် album တွေကနေတက်ပြီးတော့မှခုနကကိုပုံကိုယူမယ်နာလေးစောင့်ကြည့်လိုက်ပါဒီမှာပုံထွက်လာတယ်เนาะအဲ့ဒီနေရာမှာကျွန်တော်တို့က accept ကိုနှိပ်လိုက်ရုံပါပဲအဲ့တော့ဒီနေရာမှာ accept ကိုနှိပ်ရင်ပတ်စံပေးရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကကုနာပုံကိုကိုကစစ်ရုံပဲစစ်လို့ရပါတယ်သူတို့ပေးတဲ့ပုံကိုယူလို့မရပါဘူးအဲ့တော့ကုနာကအရင်ရှေ့က software တွေကပို့ပြီးတော့အဆင်ပြေပါတယ်ဒါကကျွန်တော်တို့ကျွန်တော်ဒီမှာတော့ကျွန်တော်တို့ဒီမှာတော့အလကားမရပါဘူးတပြည့်နေမှာအလကားရရင်ခုန software လည်းတုံးလို့ရပါတယ်ကျွန်တော်တို့ဒီ software ကတော့အလကားဖြစ်တဲ့အတွက်ကြောင့်မလို့ဒီ software နဲ့ပဲကျွန်တော်တို့ကတုံးပြပါတယ်ဒီနေရာမှာသူပေးတဲ့ဂျွန်ညာလေးကို5စက္ကန့်ခဏကြည့်ပေးလိုက်ရုံပါပဲ